ွေသားသမီးများစီပွားရေးတနင်းကနွေသားသမီးများသည်ဒီကာလတွင်မထိန်မသောခရီးကောင်းသောခရီးများထွက်ခွာရတာတဲ့မြောင်းလိမ့်မထားသောခရီးစိန်များပေါ်ပွားရတာတဲ့မိမိအတွက်အကျိုးရှိသောခရီးစိန်များဖြစ်နေရတာတဲ့ရဝဲစီဆွေမျိုးမိတ်ဆွေများမတွေ့တာကြပြီဖြစ်သောကွဲကွာနေသောတငယ်ချင်းအပေါင်းအသင်းများနဲ့ပြန်လည်ဆုပ်ဆီးရတာတဲ့ရဝဲမှာမိမိအားကောင်းကြိုးပေးမဲ့ဆဲ့သွဲကောင်းဧည့်သည်ကောင်းများရောက်ရှိလာရတာတဲ့အရေးကြီးသောအလောက်ကိစ္စများကိုခက်ခဲမှမှပြပြသားသားဆုပ်ဖြတ်ရတာသောကာလပဲဖြစ်ပါတယ်မိမိလုပ်ငန်းများတွင်သူငယ်ချင်းအစုအဖွဲ့နှင့်လောက်ကန်ရသောလုပ်ငန်းများစတုဆရာလောက်ကန်ရသောလုပ်ငန်းများထက်မိမိတဦးထဲတယောက်ထဲလောက်ခံရသောလုပ်ငန်းများကပိုပြီးအကျိုးဖြစ်ထွန်းရတာတဲ့29ရက်30ရက်ကြာရက်များတွင်ကာစာတာအနည်းငယ်နေကြမှုများဖြစ်ပေါ်တာတဲ့လက်တွင်ထိခိုက်အနာတရဖြစ်တာတဲ့တတိထားပါတရရောက်ဤသေးငယ်သောလိမ့်လည်လက်ဖြားချင်းကိုခံရတာတဲ့အလောက်ထဲတွင်လည်းစိုက်တော့ကရောက်ရတာတဲ့ဝန်ထောင်းဖြစ်ပါကအကြည့်အကဲနဲ့စကားများရတာချင်းအထက်အကြည့်အကဲညူညင်မြုံကိုခံရချင်းကိုယ်တိုင်လုပ်ငန်းဖြစ်ပါကပြက်စီဆော့ဆော့မှုများကြုံတွေ့ခြင်းလူလိုက်လူကောက်များနဲ့ကြုံတွေ့ပြီးစိုက်တော့ကရောက်ရခြင်းတို့ဖြစ်ပေါ်တာပါတယ်။ငွေရေးချေးရေးကိစ္စများအနှဲငယ်ဆော့ဆော့နိနာမှုများဖြစ်ပေါ်တာတယ်။အိုးအိမ်မိသားစုအတွက်စိုက်တော့ကရောက်ရတာတယ်။တရက်နေ့နောက်ပိုင်းတွင်တော့ကန်ဆာတာပြောင်းလဲတိုးတက်လာပါလိမ့်မယ်။မိမိမိတ်ဆွေဆရာသမားကြီးကဲသူတို့ထံမှအကူအညီကောင်းများရရှိရတာပါတယ်။မသာရင်းနှင်းသက်ဆိုင်သောပုံကူများကကောင်းသောအကူအညီများပေးလာရတာတဲ့အလူအတောင်းကိစ္စများဖျောက်ဖူးကိစ္စများပျော်စွန်စွာနဲ့လောက်ခံရတာတဲ့မိမိအဲ့သို့မသာရင်းနှင်းသက်ဆိုင်သောပစ္စည်းများရောက်ရှိလာရတာတဲ့ပညာရင်းနှင်းသက်ဆိုင်သောကိစ္စများစာမှုပွဲနှင်းသက်ဆိုင်သောကိစ္စများအောင်မြင်ချုံးမွေးစွာဆောင်ရွက်နိုင်ပါလိမ့်မယ်အလို့အင်တာဗျူးကိစ္စများလည်းအဆင်ပြေချုံးမွေးပါလိမ့်မယ်လေအောင်ငယ်သားတပည့်သားချင်းတို့နဲ့ပတ်သက်ပြီးဆက်ချမ်းသာဆရာဝါသဆရာတင်ကောင်းများကြာတိရတာတဲ့လူမှုရေးအဟောကတော့လူမှုရေးတွင်မိမိဘာသာမိမိအေးစစ်စေးနေတော့လေလူအများကြီးအထင်မြင်လွင်မှချင်းကိုခံရတာတဲ့အိမ်မက်အဟောကတော့ဝက်ဆာများကမိမိကိုစကားလာပြောသည်ဟုအိမ်မက်ဘာကကောင်းကောင်းလာပါလိမ့်မယ်အကျိုးပေးကဏ္ဍကတော့တိလေးငါးပါအချစ်ရေးအချစ်ရဲတွင်ချစ်သူ၏ရုပ်တရေလဲလဲလက်ဖြားချင်းကိုခံရ၍မိမိမှာကြံ့ရင့်ကြီးဖြစ်နေရတာတဲ့။ရတဲ့ညာဖုံကြီးတပါးပါအားတောင်ဝဲလူတောင်းရင်းလိုက်ပါ။တနင်္လာသားသမီးများစီပွားရေးတနင်္လာသားသမီးများသည်ဒီကာလတွင်မိမိအရင်ကထွက်နေဆုံဆုံနေသောစီပွားလှလှပများပြန်လည်ဝင်ရောက်လာတာတဲ့ငွေဆွင်လှဆွင်ဖြစ်နေရတာသောကာလပဲဖြစ်တဲ့မိမိအရင်ကဆုံဆုံခဲ့သောအခွင့်အရေးဟောင်းများလည်းပြန်လည်ရောက်ရှိလာရတာတဲ့ကွဲကွာနေသောသူများနဲ့လည်းပြန်လည်ဆုပ်ဆီးရတာတဲ့လုပ်ငန်းဟောင်းနေရာဟောင်းများကိုပြန်လည်ဝင်ရောက်လုပ်ကံရတာတဲ့ကျောင်းမှာရင်းညနေသူများဖြစ်ပါကဆရာကောင်းဆေးကောင်းများနဲ့ကြုံတွေ့ပြီးပြန်လည်တက်တာကောင်းမှုလာရတာတဲ့28ရက်29ရက်ကြာရက်များတွင်အနေငယ်ကာစတာနေကြမှုကိုကြုံတွေ့ရတာတဲ့မိမိရဲ့လုံနိုင်အတိုက်အခိုက်အနှောင့်အယှက်ကလေးများကြုံတွေ့ရတာတဲ့မိမိထိမ်မမထားသောရန်သူများနဲ့ရင်ဆိုင်ဆုပ်ဆီးရတာတဲ့သွေးလေချော့ချားပြီးအိမ်မက်ဆိုးများလည်းမြင်မြင်ရတာတဲ့ဆိုက်လေပြီးကလာဘာလို့လို့ဘာကံရမှမသိဖြစ်နေရတာတဲ့အိမ်ထောင်ရေးတွင်လည်းဘေးလူအနှောင့်အယှက်များကြောင့်စိုက်တော့ကရောက်ရတာတဲ့30ရက်နောက်ပိုင်းတွင်တော့မိမိကောင်းသတင်းများပြန်လည်ထိန်ပေါ်ကြော်ကြားလာရတာတဲ့အဖက်ဖက်ကအခွင့်လန်းကောင်းအခြေအနေကောင်းများကောင်းကြမကောင်းများပွင့်လင်းတိုးတက်လာရတာတဲ့ငွေကြေးလှလှပများလည်းထိပေါက်တကဲသို့ဝင်လာရတာတဲ့ဝန်ထောင်ဖြစ်ပါကရထူးတဲခြင်းရထူးတိုးဖို့အခွင့်လန်းကောင်းများကြုံတွေ့ရခြင်းလှဆတိုးခြင်းများကြုံတွေ့ရတာသောကာလပဲဖြစ်တယ်ကိုယ်ပိုင်လုပ်ငန်းဖြစ်ပါကရောင်းပါရောင်းဝယ်ကောင်းခြင်းအော်ဒါတဲခြင်းများကြုံတွေ့ရတာပါတယ်เจ้ามาเยี่ยญณีသူများဖြစ်ပါကသူ့အလိုလိုနေရင်ပြန်လဲเจ้ามาကောင်းမှုလာရတာတဲ့နာမည်ကုန်သတင်းကြော်စောခြင်းရထူးပွဲထူးရရှိများကိုပတ်ဆံရတာသောကာလဖြစ်ပါတယ်သို့တော်လဲစီပွားလတ်လာပများကောင်းကောင်းချင်းများရောက်ရှိလာတော့လဲမိမိဖက်ကမထိုက်သေးမဆောင်ဆောင်နိုင်ပါကတဲထဲရေသွုံတကဲ့သို့ဖြစ်ရတာပါတယ်လူမှုရေးဟောကားတော့လူမှုရေးတွင်မိမိရင်ကလောက်ကန်ခဲ့သောဖွဲ့စည်းများမှာမိတ်ဟောင်းဆွေဟောင်းများနဲ့ပြန်လဲဆုပ်တွဲပြီးကောင်းတဲ့င်းကြော်ကြခြင်းများခံစားရတာပါတယ်။အိမ်မက်ဟောကားတော့
မိမိအနေနဲ့ဘွဲ့ထိုးကုတ်ထိုးများတက်ရောက်ယူရသည်ဟုအိမ်မင်းပါကကောင်းကောင်းလာပါလိမ့်မယ်။အချိုးပေးကဏ္ဍကတော့35ခွန်ပါ။အချိရေတွင်ချီသူဟောင်းနဲ့ပြန်လဲဆုပ်ဆီးရပြီးထိမမထားသောအဖြစ်ပြည့်ဟောင်းအချိနေဆိုးများနဲ့ကြုံတွေ့ရတာပါတယ်။ရတဲ့ညာခရီးသွားမဲ့သူများကိုခရီးဆက်ရဲလူတောင်းလိုက်ပါ။အင်္ဂါသားသမီးများစီပွားရေးအင်္ဂါသားသမီးများသည်ဒီကာလတွင်အရေးကြီးသောကိစ္စများကိုတပြိုင်နက်တည်းကြုံလာရတာတဲ့စစ်တို့ရခဲနောက်ဆုတ်ရခဲကိစ္စများကြုံတွေ့ရတာတဲ့ပြပြသားသားဆော်ပြရမယ့်ကိစ္စကြီးတစ်ခုပေါ်ပေါ်ရတာတဲ့တရားရုံးအမှုခင်းတို့နဲ့ပါဝင်ပတ်သက်နေသူများအောင်မြင်လိမ့်မယ်လက်ရှိအလုပ်နေရာတို့မှာခွဲထွက်ပြီးပုံမှုကောင်းမှုသောအလောက်ကံများကိုရရှိရတာတဲ့အလုပ်နှမျိုးတာဝန်နှမျိုးကိုပူတွဲထောင်ဆောင်ရတာတဲ့မိမိထဲအရာစစ်အမျိုးသမီးတို့မဟုတ်မိမိထဲအရာစစ်စနင်းတို့နဲ့ချင်းမြင်းမြောက်စားချင်းမျက်နှာသာပေးချင်းတို့ကိုခံရတာတဲ့ကြည်ကဲသူတို့ထာမှာလက်ဆောင်ပစ္စည်းကုန်ပြပစ္စည်းများရရှိရတာတဲ့ဆွေမျိုးသားချင်းများထဲမှာခလေးမီးပွားချင်းနမိတ်ကောင်းများကိုကြာသေးရတာတဲ့ဆယ်လပိုင်းတရဲနှရဲနောက်ဆုံးရက်များတွင်တော့မိမိအားမနာလိုသူရန်လိုသူမကားကြောင်မဲ့သူများပေါ်ပေါ်ရတာတဲ့တတိထားပါအဆူဆွဲခံရခြင်း၊ကုန်သိက္ခာကျဆင်းခြင်း၊အကြောင်းမဲ့ရောင်ပုတ်လောက်ခခြင်းများကြုံတွေ့ရတာတဲ့။တတိထားပါ။မိမိပါလောလောဘာပြောပြောအကောင်းမြင့်ခြင်းမခံရဖြစ်ရတာတဲ့။အိမ်မွေးတလဲဆောင်တကောက်ကောင်ဤရံပြူတက်ခတ်ခြင်းကိုခံရတာတဲ့။တတိထားပါ။မိမိအားပူပန်ရွေးချယ်သွင်းခြင်းရံပြူတက်ခတ်ခြင်းများကြုံတွေ့ရတာတဲ့။ထိုရံပြူတက်ခတ်သူများသည်မိမိအနည်းအနာပဝန်းကျင်ကသူများဖြစ်နေရတာတဲ့။လူမှုရေးအဟောကတော့လူမှုရေးတွင်မိမိအပေါ်ယုံကြည်ကိုးစားမှုများပြား၍လူကြီးတရားအနေနဲ့တာဝန်ပေးအပ်ခြင်းကိုခံရသောကာလဖြစ်တယ်။အိမ်မက်အဟောကတော့တရားစီရင်နေသောတရားရုံးများကိုအိမ်မက်ဘက်ကကောင်းကောင်းလာပါလိမ့်မယ်။အချိုးပေးကဏ္ဍကတော့တိတုံးစီပါ။အချိရေတွင် ATAS အခြေအနေများဖြစ်ပေါ်နေရတာပါတယ်။ချစ်သူ၏အရေးတရူပြုတ်ချင်းကိုလည်းမခံရဖောခေါ်တော့လည်းဖောမကန်ဖြစ်နေရတာတဲ့ရတဲ့ညာကိုလည်းအင်ကမတန်ဆောင်းသူများကိုငွေကြေးရဲ့နှဲငယ်ထောက်ပံ့ပြီးလူတောင်းလိုက်ပါဘောဒဟူယာဟုသားသမီးများစီပွားရေးဘောဒဟူယာဟုသားသမီးများသည်ဒီကာလတွင်လူကြီးမင်းပါကြီးကဲသူများနဲ့အစင်မပြေဖြစ်ရတာတဲ့ဝန်ထမ်းဖြစ်ပါကအလောက်ထဲတွင်ပြဿနာလေးများကြုံတွေ့ရတာတဲ့ရာထူးတိုးကိစ္စလဆတိုးကိစ္စများနှိမ့်နာရတာတဲ့ကိုပိုင်လုပ်ငန်းဖြစ်ပါကဝယ်သူဧည့်သည်များနဲ့အစင်မပြေဖြစ်ရတာတဲ့အမှုအခင်ရုပ်ပြင်ကဏ္ဍများနဲ့ပတ်သက်နေရတာတဲ့မိမိကိုယ်တိုင်မကြုံလင်ပင်ဆွေမျိုးမိတ်ဆွေအပေါင်းအသင်းတို့အတွေ့ရုပ်ရောက်ကရောက်ရရတာတဲ့ခြေဓာတ်ခြေသလုံးတို့တွင်ထိခိုက်ဒဏ်ရာများရရှိတာတဲ့ဒုနာခါနာများဖြစ်ပေါ်ကြုံတွေ့ရတာတဲ့တတိထားပါခွဲဆိုက်ကူးသားမှုတစ်ခုခုဖြစ်ပေါ်ခံစားရတာတဲ့ခိုက်ရန်ဖြစ်ပွားခြင်းအကြိုက်နဲ့အပြန်ဆန်ပြောဆိုရခြင်းများကြုံတွေ့ရတာတဲ့မိမိတွင်လည်းအတိုက်အခံအပြန်ဆန်များပေါ်ပေါ်ရတာတဲ့အလက်ငယ်သားတို့၏အတူဖက်ပြန်ခြင်းပြန်လဲခြေပခြင်းတို့ကိုကြုံတွေ့ရတာပါတဲ့ဤတို့မျိုးမျိုးကြောင့်အနှဲငယ်စိုက်တော့ကရောက်ရတာတဲ့ရင်အတရေများအထူးတတိထားရမယ့်ကာလဖြစ်တဲ့ခရီးသွားနေသူများဖြစ်ပါကလမ်းခရီးတွင်ကားဆက်ချို့ယွင်းခြင်းပြဿနာအနှဲငယ်ဖြစ်ပေါ်ခြင်းတို့ကြုံတွေ့ရတာတဲ့ရုတ်တရေအန္တရေဆိုးများလည်းကြာရောက်တာတဲ့တတိထားပါလက်ရှိဘေးမိဘအန္တရေများအထူးတတိထားရမယ့်ကာလဖြစ်ပါတဲ့အိုးအိမ်နေရာထိုင်ခင်းများအတွက်စိုက်တော့ကရောက်ရတာတဲ့လက်ရှိအလုပ်တို့မှမကောင်းသောထွက်ခြင်းနဲ့ထွက်ခွာရတာတဲ့အချစ်ပြဲအနစ်ပြဲအလုပ်ပြဲပုံစံမျိုးဖြစ်ရတာတယ်လူမှုရေးကတော့လူမှုရေးတွင်လူအများကြီးမကောင်းမြင်ခြင်းကိုခံရ၍ကုန်သက်ခါကြဆင်ရတာတယ်အိမ်မက်ဟောကတော့ပွဲလမ်းသပိန်များကိုအိမ်မက်ဘာကကောင်းကောင်းလာပါလိမ့်မယ်အချစ်ရေးတွင်အပြန်အဆန်ပေါ်ပေါ၍ချစ်သူ၏ဆုံးပြခြင်းကိုခံရတာတယ်ရတဲ့ညာမိမိရောက်ဖို့အိပ်ပြီးသားအဝတ်အစားအနှောတထည့်ကိုမင်းဆိုးပြစီလိုက်ပါအညာခိုင်များပြပြသွားပါလိမ့်မယ်ဇာတာပရိသသမီးများအတွက်စီးပွားရေး
ဂျာတာပရေသားသမီးများသည်ဒီကာလတွင်သားသမီးများကြောင့်ကုန်တဲ့ခြင်းအလဲငယ်သားတို့၏အလုပ်ကြိုးစားမှုကြောင့်ဝမ်းသာစရာဆက်ချမ်းသာစရာများကြုံရတာတဲ့မိမိနာမည်ကုန်သတင်းတိုးတဲ့ခြင်းဩစာအာဏာတိုးတဲ့ခြင်းများကြုံရတာတဲ့ဝန်ထမ်းဖြစ်ပါကရထူးတိုးခြင်းအထက်ကြီးအကဲရဲ့အခွင့်အရေးပေးမှုကိုခံရခြင်းကော်ပြူလက်ဆောင်ရခြင်းများကြုံရတာတဲ့ပျော်စင်ဖွဲ့ခရီးများမိမိအတွက်အကျိုးအများရရှိစေသောခရီးများသွားရတာတဲ့ရဝဲမသတင်းကောင်ဧည့်သည်ကောင်များရောက်ရှိလာရတာတဲ့ကားဆက်ပဲဆိုင်ကဲစသည့်ယဉ်တမျိုးမျိုးဝင်လာတာတဲ့သို့မဟုတ်လက်ဆောင်ပစ္စည်းအနေနဲ့ရရှိရတာတဲ့အချစ်ရည်နှင့်ပတ်သက်သောခရီးများသွားရတာတဲ့ရေချောင်းခရီးနှက်ကန်ရချားခရီးများသွားရတာတဲ့အချစ်ရည်ကိစ္စမင်္ဂလာကိစ္စတို့တွင်ကုရင်ပန့်ပိုးမှုများလောက်ကန်ရတာတဲ့အယူတရောက်ကဲ့သို့ပျော်စင်မှုများကြုံတွေ့ရတာတဲ့အခုပဲဝမ်းသာလိုက်အခုပဲဝမ်းနည်းလိုက်ဖြစ်နေရတာတဲ့စိတ်နဲ့ကိုယ်နဲ့မကပဲပျော်စင်မှုနဲ့ဝမ်းနည်းမှုကြားတွင်နေမထိတ်ထိုင်မသာဖြစ်နေရတာတဲ့အကျိုးမရှိသောခရီးတို့များကိုထွက်ခွာနေရတာတဲ့ထိုအကျိုးမရှိသောခရီးတို့များကိုထွက်ခွာပါကခြေတော့ပိုင်းတွင်ထိခိုက်ဒဏ်ရာရရှိတာတဲ့တတိထားပါတဆုထိုးတဆောက်ကန်လှုပ်ချင်စိတ်များဖြစ်ပေါ်နေရတာတဲ့ထို့ကြောင့်မိတ္တရမှုကိစ္စကိုပဲလှုပ်လို့စိတ်ကိုတတိညင်ညိတ်ထားပြီးမှလှုပ်ပါလို့အကြံပြုပါတယ်လူမှုရေးကတော့လူမှုရေးတွင်လူအများရဲ့ယုံကြည်ကိုးစားမှုကိုခံရ၍နာမည်ကိုယ်သတင်းကြော်စောခြင်းလူရှိလူခင်များပြခြင်းများကြုံတွေ့ရတာတဲ့အိမ်မက်အဟောကတော့မိမိချစ်သူတို့မဟုတ်မိမိချစ်ခင်ရသူအပေါင်းအသင်းများကိုအိမ်မက်ပါကကောင်းကောင်းလာပါလိမ့်မယ်အကျိုးပေးကဏ္ဍကတော့ကိုးချဆောင်ရပါအချစ်ရေတွင်ချစ်သူထံမှသတင်းကောင်းကြားရ၍အလွန်ပျော်သည့်အဖြစ်မျိုးနဲ့ကြုံတွေ့ရတာတဲ့ရတဲ့ညာမင်းမင်းနဲ့ပတ်သက်နေသောသူများအပေါ်၌စကားကိုချွတ်ချူသာသာပြောဆိုလိုက်ပါ။သောကြသားသမီးများစီပွားရေးသောကြသားသမီးများသည်အစပိုင်းရက်များတွင်အနှဲငယ်ကစတာနှဲ့ကြနေရတာတဲ့။တရရရဲ့အကြကံဒုက္ခပေးခြင်းကိုခံရတာတဲ့။မင်းမမလို့ချင်သောအလုပ်များကိုအတင်းအကျဖိအားပေးခိုင်းစေခြင်းကိုခံရတာတဲ့ဝန်ထမ်းဖြစ်ပါကအလုပ်ထဲတွင်ချက်တွန်းခံရ၍ထုချေလွှတ်တင်ရတာတဲ့မင်းမကိုကိုလည်းမကောင်းသောအတဖြင့်ပြုစားထားတဲ့ကဲ့သို့စိတ်တွင်ဖြစ်ပေါ်နေရတာတဲ့မင်းမစိတ်တွင်လည်းယောဂကြီးကြီးမားမားမရှိဘဲနဲ့ကျမရင်းညာတဲ့ကဲ့သို့ခံစားနေရတာတဲ့တရိုက်ဆန်တကောက်ကောက်ကြောင့်အဲသူအဲသားများနဲ့ရံဖြစ်ရခြင်းစကားများရခြင်းစိတ်ရခြင်းများကြုံရတာတဲ့28ရက်နောက်ပိုင်းတွင်တော့ကန်ဆာတာပြောင်းလဲတိုးတက်မှုကိုကြုံတွေ့ရတာပါတယ်။မိမိရဲ့ရင်ကကြကြနေသောကိစ္စများငွေပေးငွေယူများချုံမွေးစွာအဆင်ပြေအောင်မြင်ပါလိမ့်မယ်။မိမိရဲ့ရင်ကစိတ်တဘောထားမတက်ဆိုင်သူများနဲ့ဒီကာလတွင်ညှိနှိုင်းအဆင်ပြေလည်သွားပါလိမ့်မယ်။ငွေအကော့ကြများခြင်းပြည့်စုံဆုံးဆုံးခြင်းများဒီကာလတွင်တိတိတတ်တာယော့နေတတ်တာသွားပါလိမ့်မယ်။အလုံနေရအိန္ဒိယကောင်းသောအပြန့်ဆွဲများကြုံတွေ့ရတာတဲ့။အရင်ကကျောင်းမရင်ရနေသူများအနာနဲ့ဆေးတွေးပြီးပြောက်ကင်းတက်တာသွားပါလိမ့်မယ်။ရဝဲမှာအကူအညီအထောက်ပံ့ကောင်းများပေါ်ပေါက်လာရတာတဲ့။မထိန်မသောခရီးကောင်းသောခရီးများသွားရတာတဲ့။ဘာသာရေးနည်းသက်ဆိုင်သောခရီးများလည်းသွားရတာတဲ့။ဆရာသမားကြီးကဲသူတို့ထံမှအကူအညီကောင်းများကိုလက်ခံရစေရတာတဲ့။ပညာရေးကိစ္စဆောင်မှုပွဲကိစ္စများအောင်မြင်လိမ့်မယ်။နိုင်ငံရခြားသွားဖို့အတွက်တင်တောင်းကိစ္စများအဆင်ပြေချုံးမွေးလိုက်မယ်။ပြပအလောက်အကပြပတင်တော်များနဲ့ပတ်သက်ပြီးတင်းစကားကောင်းများကြားရတာတယ်။လက်ရှိမိကိစ္စများနဲ့ပတ်သက်ပြီးအဆင်ပြေလိမ့်မယ်။လူမှုရေးကတော့မိမိဘာသာမိမိလူလာပျော်စွင်စွာနေချင်တော့လေ။တရရောက်ကအကြကင်တာထဲချော့အမိတ်ပေးတာတို့ဖြစ်ပေါ်ခံစားရတာပါတယ်။အိမ်မက်ဟောကတော့သူတော်စင်ပုပ်ကူများကိုအိမ်မက်ဘာကကောင်းကောင်းလာပါလိမ့်မယ်။အကျိုးပေးကဏ္ဍကတော့စီလေးကိုပါ။အချစ်ရေချစ်သူ၏အရာရာ၌ဆိုးရဆိုင်များပြီးထိတ်ချောက်အကြကန့်ခြင်းကိုခံရတာတဲ့။ရတဲ့ညာလမ်းမေးခွေများကိုထလဲခဲစစ်ခဲအားပြပ၍ကျွေးလိုက်ပါ။စနေသားသမီးများအတွဲစီပွားရင်းစနေသားသမီးများသည်ဒီကာလတွင်ကကြမာပွင့်လင်းတိုးတက်မှုကိုခံစားရတာတဲ့။ရဝဲမှာစာဆက်သွဲအချက်အဆက်ကောင်းများရရှိလာရတာတဲ့စာချုပ်စာတမ်းကိစ္စများစာရင်းစာရကိစ္စများအဆင်ပြေအောင်မြင်လိုက်မယ်မိမိကိုယ်ကွယ်သောပထမဆက်တိုက်ဆက်များပုံကူများကအကူအညီဆောင်မခြင်းကိုခံရသောကာလဖြစ်တဲ့
ဘာသာရေးဆိုင်ရာအလုပ်များအထူးအကျိုးပေးသောကာလဖြစ်တဲ့ကောင်းသောခရီးဝဲများမိမိအတွက်အကျိုးအများရရှိစေသောခရီးများသွားရတာတယ်ပြည်ပနဲ့ချိတ်ဆက်ထားသူများအများထွက်ခွာရတာတယ်24ရက်29ရက်ကြာရက်များတွင်တော့ကန်ဆာတာပြောင်းလဲမိမိန်နေရတာတယ်အမည်မှလိုက်ကြချင်းခါနာချင်းခါကိုက်ချင်းတို့ကြုံတွေ့ရတာတယ်ခြေတော့ပိုင်းလေးလောင်တကဲ့သို့ခန်းစားရတာတယ်စစ်တို့ရခဲနောက်ဆုတ်ရခဲဂျင်းထဲကြထဲပြဒနာများကြုံတွေ့ရတာတယ်အလုံးများရည်ရွယ်ချက်များစစ်မဆက်နိုင်ဖြစ်နေရတာတယ်မိမိကိုယ်တိုင်ဖြစ်စေဆွေမျိုးမိတ်ဆွေအပေါင်းအသင်းများထဲမှဖြစ်စေခွဲဆက်ကူးသမှုများကြုံတွေ့ရတာတယ်ဒူလာယောဂသဲ့ယောဂမိယချံယောဂများစသောအမျိုးသားအမျိုးသမီးနှင့်သက်ဆိုင်သောယောဂများပေါ်ပေါက်ခံစားရတာသည်သို့သောမိတိအခက်အခဲနှင့်ပဲကြုံကြုံဆက်ဆစ်ဆေးထားပြီးတိခါဖြစ်စင်းနိုင်ပါကအခက်အခဲများလွတ်မြောက်သွားပါလိမ့်မယ်သောဆယ်ရဲ့နောက်ပိုင်းတွင်တော့ကကြမာတိုးတဲမှုကိုပြန်လည်ရောက်ရှိလာပါလိမ့်မယ်အမေသို့မဟုတ်အတော်အမေအရွယ်မိမကြီးတို့ဦးထမအကူညီကောင်းများရရှိလိမ့်မယ်၎င်းတို့ထမလည်းတင်းကောင်းများကြာရတာသည်ကျောင်းမရေးနေပတ်သက်သောမိမကြီးတူကလည်းကိုရင်မဆလိုက်မယ်။ထိပေါချင်းချဲထိပေါချင်းအကျိုးအများတစ်ခုခုရရှိ၍ငွေဆုလိုက်အပြုံလက်ဝင်ချင်းတို့ကြုံတွေ့ရတာလေ။ထိထိုးလိုပါကနှစ်ပူနောက်ပိတ်များထိုးပေးပါ။ဆွေမျိုးမိတ်ဆွေများထဲမှအလူမင်္ဂလာလှုပ်ခြင်းပွဲလမ်းသဘင်လှုပ်ခြင်းများကြုံရတာလေ။မိမိအိုက်အနည်းအနာနိုင်လည်းအလူမင်္ဂလာနဂနာပွဲများကိုကြာတိရတာလေ။မိမိအိမ်၌မွေထားသောအိမ်မွေးတလိုက်ဆောင်များနေမကောင်းဖြစ်ခြင်းသေဆုံးရခြင်းများကြုံတွေ့ရတာပါတယ်။လူမှုရေးကတော့လူမှုရေးတွင်လူချိလူခင်များပြားပြီးဩစာအာဏာတိုးတဲမှုများကြုံတွေ့ရတော့လေမနာလိုသူချက်တုံးသူရန်လိုတက်ခိုက်သူများစိတ်နေရတာပါတယ်။အိမ်မဲအဟောကတော့နှသမင်းနှမိမများကိုအိမ်မဲပါကကောင်းကောင်းလာပါလိမ့်မယ်။အကျိုးပေးကဏ္ဍကတော့တုံရတုံနေပါအချစ်ရဲအချစ်ရဲတွင်စစ်တို့ရခဲနောက်ဆုတ်ရခဲအချိန်များကြုံတွေ့ရတော့လေမိခင်တို့မဟုတ်မိမကြီးတို့ဦးဤအကူဝင်ဖြင့်နောက်ဆုတ်တွင်ပြည်လည်သွားပါလိမ့်မယ်ရတဲ့ညာမေတီလာဆိုင်ညာကိုငွေနေရလူတောင်းလိုက်ပါပြီးရင်လူရဆူတောင်းလိုက်ပါ